Jesuro Shim Ega Mahapanita Mogo Siaro Piaji Honeyetala Chauseta Hunetwe Hocha Sumaro Muato Akau Peyui Anisha Jaya Taro Pamato Tiaro Neyerapo Tepenzema Neyerapo Ya Yeti Desura Jamu Taro Pamato to be hot. ตะเป็นเวมาโกโลชิดากะอนิโกโลชิเดแล้วมันย่อโลเล็ดโกโลลุกขึ้นสรอะเนี่ยมาละทันยามาวุเอริอนิโกโลชิโลต่อได้ชาซ้อนญาโลเนี่ยอะไกแค่อนิเพียงที่จังเกยแล้วโกโลชิได้จุกี้ยามมาพบป่าวอโบยโลอนิเพียงญาณแล้วโลชิได้จุอกาโกอนิเพียงญาณแล้ว ဘိဝါဟုတဲ့အသားရဲ့အနှစ်ထင်မြင်ရင်အဲ့ကိုအနှစ်မှန်သိမှကိုလိုရှိတဲ့အကျိုးကြီးမယ်ရှင်ညာရှင်ပါအဲ့ဒါကြောင့်ပါရောပမသုဆိုပြီးဒီကလာဘုရားသခင်ကိုရောမြတ်ကြီးကဒေဝိဆရာဟောကြတယ်ဒါကြောင့်ဒကာရမတို့အနှစ်ကိုသိဖို့ရာနဲ့အနှစ်ကိုခုတ်ယူမှသာရင်ကိုလိုရှိတဲ့အကျိုးကိုမဟုတ်ချ ကြည့်နေနိုင်တယ်ဆိုပြီးဒီကလာဟောတဲ့တရားရှိပြီးဒီကလာမူလပဏ္ဏသပါဠိတော်ဒီကကျေသာရောပမသုတ်တယ်နော်သာရောပမသုတ်ဆိုတာသာရကနှစ်ပမကဥပမာတဲ့နှစ်ကိုဥပမာထားပြီးပြပါတယ်အားလုံးကိုတရားနာလာကြတယ်ဓမ္မတွေမှာတဲ့ဘာကြောက်စရာကောင်းကောင်းဆိုတဲ့ ဒီဘဝပရိသေဒီဘဝသုတိပိဒကလာသွားရခြင်းသုတိဒုက္ခသစ္စာဒီပရိသေဒီဒုက္ခသစ္စာဖြစ်မှာသိကြပါသုတိဒုက္ခသစ္စာဖြစ်ပြီးပရိသေဒီဒုက္ခသစ္စာဖြစ်မှာသိကြပါကောင်းပါဘာကြောင့်လဲဒုက္ခတွေကဆက်ပြီးဒုက္ခရရင်တော်သေးရဲ့ကူးပြဒုက္ခဒုက္ခကဆက်ပြီးဒုက္ခရမယ်ဆိုတော့တရားကျော်ပဲနော်အများဆုံးကထွက်တယ် အဲ့ဒါကြောင့်အခုတရားနာလာကြတဲ့ပုဂ္ဂိုလ်များကုသိုလ်ရရင်မလဲလို့သူပြမနာပဲနဲ့ပေါ့ဗျာမကြံခွင့်ကြံကုန်မရရအောင်အားထုတ်ပြီးအရကိုယ်ကနာတော့ယူမယ်ဆိုတဲ့စိတ်ကိုဖြင့်မွေးမြောက်မွေးကြပါကုသိုလ်ရရင်မလဲဆိုလို့ရှိရင်ဓမ္မဒေသနာကုသိုလ်ဓမ္မသဝနာကုသိုလ်လေးလောက်နဲ့ တင့်တယ်ဒီကရာမနေကြပါနဲ့ဆိုတာကိုလည်းမှားရတယ်ဘုရားဓမ္မတွေလောကီမှာပြကြပါစို့တဲ့ညာလောက်ကလေးလို့ပြည့်စုံဇာယရဏတွေပေါ်များလာကြတယ်အဲအသင်္တင်ပေးနိုင်ကနိုင်ကြတယ်တော်လောက်ပြီလို့တင့်တယ်ဒီမနေပါနဲ့ဇာတိစရာမရဏမှာထွံ့မြောင်လို့ကြပါ ကျော်ရက်တော့လူချင်းတူလာပြီးပြင်ကမ်းနိုင်လို့ရှိလာပြီတော်တော့ပါပြီသူတို့ကလည်းချင်းမခံရပါပြီသူတို့ကိုရုပ်ကိုကျင်ရှားလိုက်ကြပြီရှင်နေရောက်လာတယ်လို့ဓမ္မတွေကတော့ခရင်းနဲ့ဒီကကျော်ရက်ကတင့်တယ်လို့မတော်ဘူးဒါဖြင့်သံပညာနဲ့ကိုယ်ဟာလေးကိုချင်းမြောက်ပြီးဒီကလာကိုယ်ဟာလေးနဲ့ကိုတော်ပြီလို့ဆိုပြီးဒီကလာမနေလိုက်ပါနဲ့ နောက်ကြလာတဲ့ခါကျတော့ရှင်သို့မာတဲ့ဇတိကရာမရဏပါလွတ်ပေါ်ရရေးတာအကြီးဆုံးထားပြီးဒီကာလဟောငါတို့ဖြင့်သီလာလေးနဲ့ပြည့်စုံပြီသေပြောနေပြောရှိပြီလို့လေဒကာရမတို့တင့်တယ်ဒီမနေလိုက်ပါနဲ့သီလာလေးနောက်နေလဲမနေလိုက်ပါနဲ့လူသားစိတ်ယုံနေလဲတင့်တယ်မနေပါနဲ့သီလပြည့်စုံယုံနေလဲ သမารီလေးပြည့်စုံပြီဆိုပြီးဒီကာလတဲ့သမာရီစကန်းတော့ရှင်တို့တော်တော်များများကြပါလို့လဲတင့်တယ်နေလိုက်ပါနဲ့ဇာတိကရာဗျာတိမရဏသောကပရိဒီဝမလွတ်သေးပါဘူး။ဒါကြောင့်မတင့်တယ်နေတာတင့်တယ်မှာဆိုတဲ့အတွက်အနှစ်မဟုတ်ကြဘူး။အနှစ်လို့ယူမှာဆိုတဲ့အတွက်ကိုရောကြီးကပါရောပမသုတ်ဖို့။ရှင်းညာ ဒါပြန်လူရင်တူတူပြင်းနေကန်းတန်ယုံနဲ့တင့်တယ်မနေပါနဲ့တင့်နံပါတ်ကနော်သီလလုံးကြုံယုံနဲ့လေ
်ပမာရေလေးကြီးကြီးကမြတ်တယ်ဟာအမြင်ရှင်ဒိဋ္ဌိဆက်ပြီးဉာဏ်ရတာမြတ်တယ်ဟဲ့ဒါဖြင့်ဒီလိုလောက်ကြပြီတော့မဉ္စဉ္ဖုန်ဉာဏ်ရမှာတင့်တယ်ရပါတယ်ဘောကြဉာဏ်ကြောပါအောင်မယ်ဗျာဓမ္မတို့ဒီရင်တို့ဆိုရင်မမနေနိုင်ခံနိုင်ပြီးဆိုက်တံတော့ပြင်းနေကမ်းနေတာနဲ့လေသင်တိမ်မနေပါနဲ့သီလကိုစောင့်တည်နိုင်ပြီးဒီကရဖြည်းဖြည်းစင်စင်နေနိုင်ကားနဲ့လေဓမ္မရိကြီးကြီးကမျှနေလေဒိဗ္ဗစကုဆိုတဲ့အထင်ပေါက်အမြင်ပေါက်နဲ့လေအေးဒါကြောင့်ဓမ္မတို့မဉ္ဉံဖုန်ညာနိဗ္ဗာန်အောင်ပြုနိုင်တဲ့ဉာဏ်ရလာမှကျင့်တယ်ရပါလို့ပြောလိုက်ပါဘုရားအဲ့ဒီမှာပင်္ဂလကွတ်ဆဆိုတဲ့တောသူကြီးရေရုံကြောင့်မဖျားသခင်ကိုရုဏာကြီးသခင်သုံးပြီးကြတာနေတဲ့ခါမှာပင်္ဂလကွတ်ဆဆိုတဲ့ဘုရားကအရှင်ဘုရားလောကကြီးထဲမှာမဂ္ဂလိသောတာရဘုရားနာကသူကသိင်းကြီးဆိုတဲ့ဆရာကြီးတွေဖျားလို့ပြီးကြတာနေကြတာဆိုတဲ့ပြည့်တယ်လို့ပြောကြတယ်အလုံးစုံကုန်တချို့လည်းမသိဘူးလို့ပြောကြတယ်ဗျာအဲ့ဒါဘယ်လိုမှတ်ရမှာလဲဇာမေးလိုက်ဘုရားတွေကဘုရားပွင့်နေတာဘုရားတွေကသိညာအဲ့ဒီဘုရားတွေပုံစံထားပြီးဒီကလာသူကမေးလိုက်တချို့ကလည်းအလုံးစုံကုန်ပြီတချို့ကလည်းအလုံးစုံမသိဘူးလို့ပြောကြပါတယ်ဗျာအဲ့တော့ဘယ်ပုဂ္ဂိုလ်ကြည့်ပြီးဘယ်ပုဂ္ဂိုလ်ကိုကိုယ်ပဲသိကြပြီဘယ်အမှန်ကြီးပါမှာပါလိမ့်မလဲလို့ပြောတော့ဘုရားမဲမဲတာရင်ငါမဖြေဘူးကွာမဲမဲတာရင်ငါမဖြေပါဘူးကွာငါဟောတဲ့တရားကမင်းနဲ့ဆုံးပါဟောတယ်ဖြေရမှဖြေတယ်ငါကဘုရားမဟုတ်ဘဲနဲ့ဘုရားလုပ်ပြီးဒီကရနေကြတာလေအလုံးစုံမသိဘဲနဲ့သိတယ်လို့တောင်းခံနေကြတာဖြစ်ပါလေအဲ့တော့ကွာတဲ့တော်တဲ့လူပြောက်သွားတော့ကွာတဲ့တော်တဲ့မှာအမှန်တရားမျိုးဆိုအနစ်လို့ရှင်လို့သွားတယ်ကွာမြင့်လို့ရင်တော့သွားတဲ့ခါကြလို့ရှင်းရှင်းသွားတဲ့ဓမ္မကံပြီးဒီကရတော်ရင်ဖြောင့်ဆိုတဲ့ပင်ကြီးသွားပြီးဒီကရဘာခုတ်တယ်လဲလိုက်လဲလိုက်ပြီးဒီကရအကိုင်းဆက်တွေထမ်းပြန်ပြီးဒီကရသူလက်ဝင်ရုပ်လို့ဖို့သဘောလို့ဖို့ဆိုပြန်သွားတယ်အဲ့ဒါဒိဋ္ဌိကကြားလိုက်မှာတဲ့ပုဂ္ဂိုလ်ကဘယ်လိုကြွေးလိုက်ကြလို့ဆိုဩဒီပုဂ္ဂိုလ်ကအနည်းလိုခြင်းလိုကြောတဲ့လာလိုက်ကြတာအနည်းမရပဲနဲ့အတိုင်းကျက်ကြီးဆန်းပြီးကလာပြန်သွားတဲ့အတွက်အိမ်ကျတဲ့လဲဝင်ရုပ်လို့လည်းခါကြလို့ချင်းလဲဝင်ရုပ်လို့လည်းချင်းသူထားမြောက်သွားမှာမဟုတ်ဘူးလို့သိကြလို့မှာတဲ့ပုဂ္ဂိုလ်ကတော့ဒီလိုပြစ်တင်မှာပဲမတင်ပေဘူးလားသိကြလို့နော်အနည်းလိုရှိလို့လာတာဓမ္မတော့အတိုင်းကျက်ဆန်းပြန်သွားတဲ့ဆိုတဲ့ကလူရကိစ္စပြီးမြောက်ခြင်းလို့ရောက်ပါအဲ့ဒီလိုဖြစ်ပါလေကွာတဲ့ဒကာဓမ္မတို့လည်းဒီတိုင်းပဲသံဃာကြီးတွေကနေရာကပြက်လာတော့ကခါကတော့နေရာကပြက်လာကြတဲ့ပုဂ္ဂိုလ်ကများတော့နေရာကပြက်လာတော့ဆိုငါတို့ဒီလူပြင်မဆရာတော်ဓမ္မတော်ဘုရားတော်တို့လို့ဖြစ်ရင်ဖြင့်ဇာတိကရာမရဏတွေမှာလွတ်ရကျွတ်ရကျိုးစားပါတော့မယ်အနစ်သာရဖြစ်တဲ့တရားယူပါတော့မယ်ဆိုပြီးဒီကလာတက်လာခဲ့ကြများတော့လေလူပြေရောက်လာတဲ့ခါကျလို့ရှင်မြန်နဲ့မသိပဲနဲ့ဖြစ်ပြီးဒီကာလနေတော့သူများလို့သရလို့သူများကိုင်းကြလို့ကိုင်းပြီးဒီဝရရဲ့တော်တန်ဖြောက်တက်လေးကားလေးကားလေးနဲ့နေနေခံနေပြီးသမားဖြင့်စော်သေးရဲ့ဆိုပြီးဒီလောက်နဲ့ကျင့်တယ်နေလို့ရှင်လေဒကာရမတို့တော်တဲ့မြစ်စာတဲ့ပုဂ္ဂိုလ်ကိုင်းဆက်ဆန်းပြန်လာနဲ့တူလိုက်လေခြင်းသဘောကျအမြစ်လာရှာတာဘာဆန်းပြန်ပါလိမ့်အဲ့ဒီအနှစ်ရသွားရှာတာ။ဒါပေမဲ့အင်းကြတော့သူလဲဝင်ရိုးတွေလဲဘိုးတွေလောက်တဲ့အခါကျတော့အင်းသူ့ဒုက္ခပေးဖို့ဖြစ်မှာ။တနည်းအားကျိုးရတော့မယ်။အဲ့တော့ညှဲ့လို့ရှိလို့လာများဆိုတော့အကန့်ခဲထမ်းပြန်သလိုဒီဃာဓမ္မတွေရဲ့ကိုယ်လူစီကျွတ်နှက်ပြီးနေနေတိုင်းတိုင်းကြည့်ပြီးလူပုံတွေမှာလူတစ်လုံးဖြစ်ပြီးဘုရားဘူရဲ့ရှိတော်တုံးဆိုပြီးဒီကလာတဲ့အကိုင်းဆန်းပြီးဒီကရမပြန်လိုက်ပါနဲ့အနဲ့မဟုတ်သေးပါဘူးအကိုင်းဆန်းပြီးအနဲ့ကအနဲ့မဟုတ်သေးပါဘူးတဲ့ဒကာဓမ္မတို့ဒါစဉ်းစားရမယ်ဒီနေ့တော့ရောရှင်းရဩငါကိုယ်ရုပ်ကိုရှင်လောက်လာတော့တော်တော်ရဲ့
ဒီညာနေတော့ကိုယ်ရုပ်ကိုယ်ကမလုံးနိုင်တဲ့ပုဂ္ဂိုလ်တွေဆိုင်သို့တော်ရဟဆိုသူတော့ကိုကြီးမြောက်သူတော်မိတ်ချပြီးကလာဒါနဲ့အချိန်ကုန်နေရမယ်ဆိုတကယ်ကျွဲအကိုင်းခံပြန်တယ်မှန်ပါဘူးညရပါဘူးအင်းမနဲ့နာဘူးလားမနဲ့နာပါဘူးမြစ်ကိစ္စကိုသုံးလိုက်မယ်ဆိုတော့သုံးလို့ဖြစ်သေးရဲ့မှန်ပါဘူးအဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမှာလည်းခုတော့ဖြင့်ဒီပါရီထိုက်တဲ့ပုဂ္ဂိုလ်လည်းကောင်းကြထိုက်တဲ့တချို့လည်းမကောင်းကြဘူးကောင်းရတဲ့ပုဂ္ဂိုလ်ဟာဤမြတ်တော့လူပေါင်းနေမှာကြတော့တင်းနေတယ်လေဘောဝေယားနဲ့ကားနဲ့တိုင်းနဲ့အရင်နည်းနဲ့နေနိုင်တယ်ဆိုရင်ဖြင့်လူအောင်တော့မကြဘူးတော်သေးရဲ့ဟေးသို့ပြီးတဲ့ကာလမိမိကိုယ်ချင်းမြောက်သူတစ်ပါးဒီလိုမှမဖြစ်တော့အမနဲ့အားထုတ်နေရတယ်ဆိုတာလေသူတစ်ပါးနှိမ့်ချပြီးတဲ့ကာလကိုယ်ဟာလေးနဲ့ကိုယ်တင်းတိမ်နေလို့ရှိရင်နှစ်လားဆိုရင်မရေကလာတော့မှနှစ်ဆောင်လို့သာကြတယ်မြစ်ရှာမလို့လာကြတယ်ဆိုပြီးကြတော့အကိုင်းကဲထမ်းပြန်သွားတော့လူရကိစ္စမရှိတော့ဇာတိစရာမရဏဇာတိမရဏဇာတိဒုက္ခပရိဒေဝဒုက္ခဒေါမနသဒါကစလွတ်ပါဘူးဘယ်နဲ့ကြောင့်မလွတ်ပါလိမ့်မလို့ဆိုတော့မတင်းတိမ်ကောင်းတာနဲ့တင်းတိမ်ပြန်လို့အနှစ်မရလို့ပေါ့ဗျာပေါ်ကြဘာမရလို့စဉ်းစားကြပါစဉ်းစားကြပါဒကာဓမ္မတို့သိကြပြီလို့ခင်ဗျားတို့ကဒီတလုံးဖြစ်ရင်သိကြပါဘူးကွာဒါတော့လည်းသုံးနဲ့နှုံးလို့ရှိတယ်နော်အဲ့ဒါတော့လည်းတင့်တိမ်ပြီးတကယ်တော့မနေပါနဲ့လို့ဆိုတာကိုတင့်နာမှာပြောလိုက်ပြောတော့ပုဂ္ဂိုလ်ကလည်းတကယ်ဖြစ်တော့တဲ့ဝိညာဉ်ကဒီတကယ်ကမြစ်ချပါတဲ့ဥစ္စာအပွေးတွေထုတ်ပြီးတကယ်ကဒါလဲဝင်ရောဒါလဲတဘောလုံးမယ်ဆိုပြီးပြန်သွားတော့မျက်စိမြင်တဲ့ပုဂ္ဂိုလ်ကမြစ်သိတဲ့ပုဂ္ဂိုလ်ကအော်ဒီလိုကမြစ်ချလာတာအပွေးတွေဆန်းပြန်သွားတယ်အပွေးတွေဆန်းပြန်သွားတယ်အိမ်ကြတော့သူလဲဝင်ရလို့မယ်လဲတဘောလို့မယ်ဆိုလို့ရှိရင်ကောင်းကောင်းကြီးဒုက္ခဖြစ်စီရဲ့လေမျက်စိမြင်တဲ့ပုဂ္ဂိုလ်ကနှက်သေးတဲ့ပုဂ္ဂိုလ်ကတော့မပြောဘူးပြောပါဘူးပြောကြတယ်နော်အဲ့တော့ပြောတဲ့တိုင်းလည်းသူဒုက္ခရောက်အောင်မသိကြဘူးမသိပါဘူးနော်သူကဘာမသိရတော့ဘူးဆိုတော့နှက်မသိဘူးဒုတိယပုဂ္ဂိုလ်ကဘာမသိပါလိမ့်မယ်မြင့်မသိပဲဖြစ်နေတယ်ဆိုတာသိကြဘူးလားဒီမှာရဆိုသူပဲတဲ့ငါတို့ဒီအပေကတက်လာတုန်းကဇာတိစရာပြောတဲ့မရဏဘောက္ခပိကဒုက္ခဒေါမနသတို့လို့ရငင်းရသိရပဲကျိုးစားရတော့မယ်ဆိုပြီးတက်လာပြီးဒီလာလေးနဲ့တင့်တိမ်ဒီကလာတော့တော့ဖြစ်တယ်ဒီကြီးတော့ငင်းလေးတဲ့ရှစ်တဲ့နဲ့ပဲနေရတယ်တလောက်ဆိုသေးပြောပြီးလို့ဆိုလို့ရှိရင်ဖြင်းတဲ့ဇတိကရာမရဏဇတိတို့ကလွတ်ပါမလွတ်ပါဘူးမလွတ်သေးတော့ဘူးတဲ့ဆုံးနေတာအပွေးဆန်းပြန်သွားတဲ့ပုဂ္ဂိုလ်နဲ့တူလေရဲ့ကွာတူပါဘူးခင်ဗျားကခင်ဗျားကဝိညာဝဆရာအပွေးဆန်းပြန်သွားတဲ့ပုဂ္ဂိုလ်နဲ့တူလေရဲ့ကွာအပွေးဆန်းပြန်သွားတော့လက်ကိစ္စပြီးပါမလိုလိုက်ရဟေးဒါသဘောကျကြဒါကြောင့်ခွန်ကြီးတို့တရားဓမ္မဒီမှာသီလအထက်တက်ဖို့ရရှိသေးတဲ့ဥစ္စာသီလလေးနဲ့တင့်တိမ်ကြီးနေလို့ရှိရင်ဖရာကအပွေးထမ်းပြန်သွားတဲ့ပုဂ္ဂိုလ်နဲ့တူကွာမနက်ကအကိုင်းထမ်းပြန်သွားတဲ့ပုဂ္ဂိုလ်တော့သာတော့ဗျာသာပေမဲ့လူရကိစ္စပြီးပါရဲ့ဟေးသာတိစရာဗျာဒီမရဏသောကပရိဒီဝဒုက္ခဒေါမနသတော့လွတ်ရလူရဲ့ကျွေးရကဝေးနေပြီမဝေးဘူးလားအဲ့ဒါကြောင့်အပွေးထမ်းပြန်သွားတဲ့ပုဂ္ဂိုလ်နဲ့တူတကွာတဲ့နောက်လဲအလုပ်လုပ်လိုက်တဲ့အခါကျတော့ရှင်ဒုက္ခလာလာကြီးရောက်တော့မယ်မရောက်ဘူးရောက်ပါပါအဲ့ဒါမျက်စိမြင်တဲ့ပုဂ္ဂိုလ်ကဒီလိုပြောပါတယ်ကွာဆရာပင်္ဂလကွတ်ဆဘုံနာဟောတယ်ဆရာသောပုဂ္ဂိုလ်ကလည်းတခါသေးတော်တဲ့ဝင်လာပြီးဒီကလာနှစ်ချာလာတယ်နော်သူကနှစ်နဲ့နှစ်မှမကွဲတဲ့ပုဂ္ဂိုလ်ဖြစ်တော့ဘူးတဲ့ဒီတိုင်ကအကာရေထမ်းပြီးကြလားလဲဝင်ရွှဲတဘောလုံးမယ်လို့ထမ်းပြန်သွားတော့မျိုးလုံးမြင်တဲ့ပုဂ္ဂိုလ်ကတော့မသွေးဘူး။ဘာဒီလူကနဲ့နဲ့ကာမမကွဲပြားဘူး။အိမ်ကြလို့ရှင်လဲဝင်ရွှဲတဘောလုံးခဲ့ပြီးရှိတော့ဒါဒီကားလို့ဆိုလို့ရှင်သူအကျိုးမပြည့်တဲ့ရှင်သူဒုက္ခရောက်ဖို့ဖြစ်ရှာတော့မယ်။မသွေးဘူး။အင်းဒီသွေးတဲ့ပုဂ္ဂိုလ်ကနှစ်သိတဲ့ပုဂ္ဂိုလ်ကိုဘယ်လိုပါလိမ့်လဲ။နှစ်ပြီးတဲ့ပုဂ္ဂိုလ်အရဒီလိုတွေ့လိုက်ပါလေ။နောက်နောက်ကြည့်တဲ့အခါကျတော့တကယ်သိလက်ကိစ္စပြီးပါ့မလား။ပြီးပါပါမပြီးတဲ့ပြန်မှလောက်တာကပြန်မှန်ပြီးနည်းနည်းလေးဆွဲကြည့်လိုက်တဲ့အခါမောင်းကြည့်တဲ့အခါဒ
ဒီကားတွေကဝန်တင်ကြည့်လိုက်တဲ့အခါသက္ကနဲ့ကျိုးကောင်းမှာပေါ့ဘယ်မှာသာလဲကိစ္စပြီးနိုင်မှာအဲမပြီးနိုင်တဲ့ရှင်နေရောက်သွားတော့အနစ်ပြီးတဲ့ပုဂ္ဂိုလ်ဟာဒီပုဂ္ဂိုလ်ဟာအကာအနစ်ခင်ပြီးသွားလေရဲ့ကွာလို့မဆိုရဘူးဆိုရပါပဲသဘောပါကြအကာအနစ်ခင်ပြီးရှင်းနေတော့အဲ့ဒါဆရာသံဃာတော်ကြီးကဘာဓမ္မလို့သမထလေးနဲ့တင်းတင်းနေနေလို့ပြောတာသဘောကြသမထလေးနဲ့တင်းတင်းမနေပါနဲ့လို့ပြောလိုက်တာပါပဲဘာနဲ့ဆုံးဒါတော့ကသမထဆိုတာမျိုးကဓမ္မလို့ခဏပြတ်သွားတယ်ဣတိသိင်္ဂါရဝတ္ထု၆ပြည့်လိုက်ပါလားအဲကောင်းကင်ပြန်မြေရှုံးနေများသော်လည်းငါဘရင်ကောင်းမှုနဲ့မှားလိုက်တဲ့အခါကျတော့ဝုန်းနေကြအမြဲပါအဲဒါကြောင့်သမထနဲ့မမြဲသေးဘူးဆိုတော့ဒေဝရကြီးဖြောက်ကြည့်လို့ရှင်လည်းဘုရားရဲ့သွေးစိတ်တောင်ပြုပြီးပါသံဃာရဲ့သင်္ခါပြုပါရောဘိညာဉ်ငါးပါးအခုပြုတ်ကြတယ်။ဒီလိုလည်းမဖန်ရင်နိုင်ဘူးမြင်ရမယ်ဒိဗ္ဗစကုလည်းမရဘူးဒိဗ္ဗသောစာလည်းမရတော့ဘူးအိတိဝိဒါလည်းမရတော့ဘူး။အရင်ကတော့လာတရားဝင်ခါတုန်းကတော့ကောင်းငင်ကလာလာဟောနေတာ။ဒီသာသမထတွေပြည့်လွယ်ပုံကတော့ဖြင့်ဒါကြကြွေပါမှသိမှခံရွှေပကံသဘောရောက်နေတယ်။မရောက်ဘူးလား။အဲဒါကြောင့်သမထလေးလောက်နဲ့လေသင်္ကြန်မနေနဲ့အကာထမ်းပြန်သွားတာကွာ။ဘုရားကဟောကြည့်။ဘာသဘောကျ။ဒါနဲ့ဘုရားရှင်ကိုရမေကြီးဒီကားလို့ဆိုလို့ရှိရင်ပြင်မင်း။ဘာလို့ဒီကောပုဂ္ဂိုလ်ကလာပြန်လဲဟေးတဲ့။လာပြန်တယ်ကွာနော်။တော်ရမှာညက်လာပြီသဗ္ဗညိစာရသဗ္ဗံဖြောင်းနေတဲ့သဗ္ဗညိသူတွေ့ရကွာသူဒီခုတ်ပြီးလဲလိုက်ကြပဲတဲ့လက်ပြီးကလာသူတောင်းဝင်ရုပ်ဖို့သူပြီးကလာအသားတွေဆန်းပြန်သွားတယ်ကွာအသားတွေဆန်းပြန်သွားတဲ့ခါကျလို့ရှိရင်လက်ဝင်ရုပ်တဲ့ခါကိစ္စကိုလိုချင်လို့ကြည့်ပါညက်လောက်တော့ခိုင်းပါမခိုင်းတဲ့ရှင်ကြီးရောက်နေတော့မျက်စိမြင်တဲ့ပုဂ္ဂိုလ်ကညက်ပြီးတဲ့ပုဂ္ဂိုလ်ကတော့ပြန်ပြောမှာပဲငါကြံပြောပဲလားဘုရားကပြောလိုက်နော်ပြောပါဘူးဩဒီပုဂ္ဂိုလ်ကြောတဲ့နှစ်လာရှားပြီးဒီကရလာမြညာကနှစ်ညာသာမကွဲခြားပဲဖြစ်ပြီးဒီကရလာနေတော့ကြောင်းအသာချမ်းပြန်သွားတယ်လဲလို့လှုပ်ရှားတော့မယ်ဘွားရမှာပဲဒုက္ခပြန်မကြခင်ဖြစ်ရှားတော့မယ်လို့မသိဘူးအင်းဒီကစိတ်သာဘာသိတဲ့ပုဂ္ဂိုလ်ကပြောတာပါလေနှစ်သိတဲ့ပုဂ္ဂိုလ်ကပြောတာဆိုတာရေးမိကြအဲ့ဒါကရာဓမတို့တဲ့ဒိဗ္ဗစက္ခုဝိညာဉ်၅ပါးဉာဏ်ဒိဗ္ဗစက္ခုဉာဏ်ကိုရရုံနဲ့လောကဉာဏ်ပေါ့ဗျာသင်္တိမနေပါနဲ့ဆိုတာပြောလိုက်အဲဒေဝရတို့လောဘကိုရိပေါ့ဗျာဝိညာဉ်ရဒိဗ္ဗစက္ခုဝိညာဉ်တွေရပြီးသားပြစ်စည်းသွားတာတွေကမရှိဘူးလားဤသိသိင်္ဂရသေတို့လို့မရှိဘူးလားအင်းမြဲလားမြဲပါဘူးတော့ကျိုးတာလေဘောပါရ။ဟဲ့ဒါနဲ့ရသေးပြောက်တော့ပုဂ္ဂိုလ်အနဲ့လိုချင်လို့တော်တဲ့ဝင်ပြီးဒီကလာတောင်းတဲ့သဘင်ကြီးနဲ့ပြီးဒီကလာအတိုင်းတွေပဲပွေးတွေပဲကားတွေပဲသားတွေပဲပြီးအနေစီပပုတ်ပြီးဒီကလာယူသွား။ယူသွားတဲ့အခါကျတော့မျက်စိမြင်တဲ့ပုဂ္ဂိုလ်ကဩဒီပုဂ္ဂိုလ်ကအနဲ့လိုရှိလို့လာတာအနဲ့သိပါပြီရဲ့လို့မဆိုပေဘူး။သူကရှင်းမနိုင်ဘူးလားငါကလည်းသူလိုရှိတာကဘာပါလဲနဲ့လိုရှိတာကိုသူချမ်းပြန်သွားတာကလည်းဘာပါလဲနဲ့ပဲချမ်းပြန်သွားတယ်ဆိုတာသဘောကျအဲသင်္ကလကွက်စားတဲ့အနှစ်ဆိုတာငါဘုရားသာသနာတော်မှာမဲ့ညံဘုံညာကိုဆိုရသည်သဘောပါကြအနှစ်ဆိုတာဘာပါလဲမဉ္ဇဉ်ဘုံညာကတော့ဒကာရမတွေဘေသကာရမှာမပြတ်တော့မဲ့ကြင်ပေါ်ပြီးတယ်ဆိုလို့ရှိရင်ဒီမဲ့ဟာနောက်ကပေါ်တယ်လို့မရှိဘူးဒီမဲ့အတွက်နဲ့ဘယ်လေးပါဒကာသိပြီးရုပ်ညာနဲ့၆နေရာတွေမဖြစ်ဘဲနဲ့သုဝိတ္တရနဲ့နိဗ္ဗာန်ကူးတယ်ဆိုတော့ပြတ်သေးရဲ့ပြတ်ပါဘူးဗျာအဲမဲ့ကြလာပြန်တို့တို့သူပဲသူမဲ့ပဲရှင်နဲ့သူမဲ့ပဲရှင်တိုင်းသွားလိုက်ပြီးဒီကလာရတ္တမဲ့တောင်ရောက်ပြီးဆုံးမဖြစ်နောက်ဘုရားပြိတ္တိတွေတောင်းလာလေအေးဒီပုဂ္ဂိုလ်မျိုးဒီလိုမျိုးလောက်တဲ့ပုဂ္ဂိုလ်ကတော့တော့တဲ့ကနှိမ့်ရှာပြီးခါလာတပြင်းရည်အကုန်ပဲပြီးခါလာ
နှစ်ဆန်းပြန်သွားတဲ့ပုဂ္ဂိုလ်နဲ့ငါဘုရားကသူတကွတယ်သူကတော့ဇာတိစရာမရဏမှာလွတ်ရှင်လို့လာတာလွတ်ရကိုကြိုးစားသွားတယ်မှန်ပါဗျာဇာတိစရာမရဏမှာလွတ်ရှင်လို့လာတာမှန်ပါဗျာလွတ်ရကြိုးစားသွားတဲ့ကအနှစ်ရှာပြီးဒီကာလလာတဲ့အတိုင်းအနှစ်ဆန်းပြန်သွားလို့ရှင်ဖြင့်သူ့လိုရာကိစ္စပြီးတယ်လို့ဥလာဘူးကြီးမှန်ပါဗျာအဲနှစ်ကိစ္စမပြီးဘူးကြီးမှန်ပါဗျာเออဒီมาเนี่ยศาสนาทวินဖြစ်တဲ့အတွက်နှစ်ရှားကြတယ်ဒကာဓမ္မတွေဖြစ်နေတော့အနှစ်ဆန်းပြန်ရင်ကောင်းကြလိမ့်မယ်ဆိုတဲ့အကြောင်းကိုလည်းဘုရားကဟောပါတယ်သဘောပါကြီးအင်းဘာရမှာအေးကြနှစ်ရှားကနှစ်ရမှာအေးကြရမယ်ဆိုတာသဘောပါကြဇန္တာတွေကတော့အတိုင်းဆက်ကြတယ်လိုရမပြီးအပေါ်ကလည်းမြတ်အသားကလည်းအသားကလည်းအဲအနှစ်ပြတာမှလွေရပြည့်စုံနိုင်တယ်ဆိုတာဥပအောင်တို့ကြည်ကျင်တဲ့သဘောကြပါရှင်းကြပါလားဓမ္မတို့ဘာရေးကြည့်ပါလိမ့်အဲတော့နှစ်ဆိုတာလည်းသိဖို့ရဟာတဲ့ဘုရင်ခေါင်းကသင်္ကလပ်ကွက်ဆာကကြည်စံဓမ္မတို့ဘွာတွေလည်းဖရာတွေပဲဆင်မရဲ့ဒီဟာတွေလည်းဖရာတွေနဲ့ဆင်မဲ့ဆိုအနှစ်သေးနှစ်တည်းသူစိတ်ထဲထင်ဒါကြောင့်ဘုရားသခင်ကိုရမကြီးကဘုရူဘုရားဘုရားဘုရားမဟုတ်ဘူးလို့ကောင်းပြောလို့ဘုငါတရားကနာကွနှစ်ကရွေးနေငါပြောမယ်ဆိုပြီးပြောချင်မှန်ပါဗျာမဲသုလသာရောပမသုတ်တယ်မဟာသာရောပမသုတ်တယ်ဒကာကျွေးနှစ်ချာတော့သုတ်တယ်နော်မှန်ပါဗျာဒါရင်ဘုန်းကြီးတို့ဒကာရမတွေဒီကားလို့ဆိုဖြစ်ဖြင့်ဇေယျကြီးအပြီးတိုင်ရောက်ဖို့ရာဒီအနှစ်ကိစ္စတော်တော်ရေးမကြည့်ဘူးလားမှန်ပါဗျာအဲနှစ်ကိစ္စရေးကြည့်တော့ကွာနှစ်ရှားကြဆိုတော့မှန်ပါဗျာ။ဘောင်ပိုင်ရှားမှာပါဗျာ။နှစ်ရှားကြတယ်နော်။မှန်ပါဗျာ။နှစ်ရှားတယ်လို့ဆိုတဲ့ဥစ္စာကအနှစ်ရတော့ဥမ္မာမဲ့ဉာဏ်ဖုံဉာဏ်လေးရကြပြီဥပဒနာဉာဏ်ကနေပြီးမဲ့ဉာဏ်ဖုံဉာဏ်လေးတက်သွားကြပြီဆိုမှဖြင့်ပရိသေနေခြင်းကိစ္စလည်းလော့သွား။မှန်ပါဗျာ။ပရိသေနေခြင်းဘာသက်စားပါလဲ။မှန်ပါဗျာ။အဲဒုက္ခကြီးမှာအပြည့်တန်ကျော့လော့သွား။မှန်ပါဗျာ။ဘောကြရပါဘယ်သောတာပတိမရမယ်ဆိုအောက်တန်ကရာပြိတ္တိတွေအကုန်ပြည့်တယ်ကျော့သွားအင်းမတန်ဘောမတန်ဘူးလားအေးဒါကြောင့်နှိရှာလို့ရှင်ဖြင့်အတိုင်းခံပြီးမပြန်မဲနဲ့အသာခံပြီးမပြန်မဲနဲ့အသာအကာရံအပွေခံပြီးမပြန်မဲနဲ့အကာခံပြီးမပြန်မဲနဲ့အသာခံပြီးမပြန်မဲနဲ့အနှစ်ကိုအနှစ်ရလို့သိပြီးဒီကာလထမ်းပြန်မှသာလင်ကိုယ်လိုရာကိစ္စအပြည့်တန်ရောက်ပါလေဆိုတဲ့အကြောင်းကိုဘုရားခင်ကိုရမကြီးကြီးသိသိချာချာဟောထားပါဘုရားရှင်းညာရှင်းပါဘုရားဒါဖြင့်ဓမ္မတို့ကိုငယ်ကပြက်လာတော့မှဒီငယ်ပြန်မယ်လို့စိတ်ကူးရှိကြသလားတဲ့မပြန်ဘူးလို့စိတ်ကူးရှိကြဘုရားဒါဖြင့်မပြန်တဲ့အနေရအောင်လို့ရင်ပထမတော့တော့ဗတိမေရအောင်လို့ကိုရေးကြည့်ဘုရားဒါကြောတော့ဥလာဘူးတို့တရားသစ်တို့ဥပအောင်တို့မင်းကစိတ်တွေကျတော့အခုမှပြောက်ကုန်တယ်နော်အခုတော့မင်းရဲ့စိတ်တွေကဝိဇ္ဇာကဖုံးသွန်းတဏှာကလည်းစားပလိုက်တော့ဒါကြွယ်မေ့သူမေ့ကုန်တာလူပြေလာလို့ရှိရင်လူရင်းသူလူတိုင်းနဲ့ကမ်းနဲ့ကမ်းနဲ့စိတ်နဲ့ရှင်နဲ့စိတ်နဲ့ရှင်နဲ့နေနဲ့နေနိုင်ရင်တော်ရောပေါ့ကွာဒါလူကန်းစီတာပဲဆိုပြီးဒီလောက်နဲ့တင်းတိမ်နေတော့ယောငရေကကြက်လာတော့ကနှိမ့်ချလိုက်တဲ့ဥစ္စာအင်းအကိုင်းခက်ထမ်းပြီးဒီကာလပြန်ပြီလို့ဆိုလိုက်မှဆိုလဲတိုက်ကြပါဗျာဒါကြွတချို့ကလည်းတင်းတိမ်နေတယ်နော်မှန်ပါဗျာကျေတွန်သားနဲ့မီးနဲ့ရွှေနဲ့မျိုးနဲ့အတုံးယုံပဲလူပုံလည်းမလူအောင်တော့မကြပါဘူးဦးတလုံးတကောင်းကြလည်းမဟုတ်ပါဘူးစီးပွားရေးကြတာမဲလည်းမဟုတ်ပါဘူးလူရန်စားကျုံးနေတယ်ကလည်းမဟုတ်သေးပါဘူးအဲ့တော့ဒီလိုအချိန်ကြီးဆိုနေရသေးပြောပါလေ။ဘာမှလောကီရှိပါလေနဲ့သူ့ဟာသူပေါ့ဗျာ။လောကီရှိပါလေနဲ့သူ့ဟာသူမကျင်တတ်တဲ့ကျင်တတ်နေတော့ဒါကသစ္စာပဲကဲခတ်တာပေါ့။ဘာသာပြန်သွားသလို။လောရကိစ္စပြီးပြလား။လောရကိစ္စဆိုတာကဓမ္မတို့သိအောင်ပါယူလား။ဘယ်တော့မှအပေမပြန်ဘူးဆိုတော့အပေစာတိမယူတော့ဘူးကွာ။အပေကရာမယူတော့ဘူးကွာအပေမရဏမယူတော့ဘူးကွာဆိုပြီးငရေကတက်ပြီးဒီလာပြီးရှာကြတယ်အခုတော့အပေသားကြောင့်ဒီပဲတခါလုတ်ပြီးသားရဲသမီးရှိပွားရင်းနဲ့လူသားစီပြီးတော့တော်တော်နေကြလို့တော်ပြီးနေကြမယ်ရှင်ဖြင့်ဩအနှစ်မသိလေကွာတကားလို့မြင်တဲ့ပုဂ္ဂိုလ်ကပြောမှာပဲကွာပင်ကဝဆရာလို့ဘုရားကဟောရှင်မှန်ပါဗျာမဟုတ်တယ်မဟုတ်ပါဘူးဗျာ
ဘောပါကြ။အေးဒါရီသေးသေးချာချာစဉ်းစားရမှာ။ဩငါတို့အနေကလိုပါသေးလား။ဒါကြောင့်ပဲလို့ဆုံးမြတ်ချက်။ငါတို့အနေကလိုပါသေးလားလို့အကြက်ခံနိုင်ကြပါလား။ဘုန်းကြီးရေဖြစ်စေသလားနေဖြစ်စေလုံးစုံကုန်ပေါ့ဗျာ။ကိုဘုန်းကလေးနဲ့ကိုကျင့်နဲ့နေကြလို့ရှိရင်မဟုတ်သေးတာ။ဘာကြ။ကျပါပါ။အဲမတည်ဥသောညက်သာရအကုပ္ပဆိုတဲ့ဘယ်ခါမှမပြည့်စည်တဲ့မြင့်ညာဘုရားညက်သာရတွေရမှာတကောင်သိချရမယ်။ကျပါပါ။ခဏငါပြောခဲ့တဲ့ချက်ဒီသိမချရတာလည်းတင်းတိမ်နေလို့ရှိရင်ဖြင့်အနစ်ချာပြီးအကိုင်းခက်နဲ့တွေ့သွားလို့ဒါနစ်ဖြစ်နေလို့ရှိရင်တကယ်ဖြစ်ကိုကျုံနေပုံ။ကျပါပါ။ဘာကြ။ကျပါပါ။ကိုကျုံနေကြမှာဆိုရင်တော့ဘုရားကသာရောပမသုတ်ဟောပါတယ်မှန်ပါဗျာနှိစ္စာကြပါနှိစ္စာကြပါဆိုတာဒီလိုဟောတယ်မဟောတယ်မှန်ပါဗျာမသိတဲ့ပုဂ္ဂိုလ်ကတော့လေဒါကြီးနဲ့ဝင်လာပြီညာတော့လမ်းဒီမှာမသိရင်အကိုင်းကျက်ခံပြန်အကိုင်းပြားလဲတို့သဲပေါက်နေတော့တော်တာပဲဟုတ်ဘူးလားဗျာမှန်ပါဗျာဒါလက်တိုက်ဖြစ်တာပဲဆိုပြီးအဲ့ကုံမသိတော့အကိုင်းကြီးကိုပဲလဲဝင်ရိုးတဲ့ထိုးဖြစ်တဲ့ကာလအကိုင်းကြီးကြီးထိုးလိုက်တော့လက်မျိုးပေါင်းနဲ့တော့သူခိုင်မှာပဲဖြစ်နေတကားပြက်လွဲလိမ့်မယ်မှန်ပါဘူးမလို့ပဲမှန်ပါအဲ့တော့အကိုင်းကြီးထမ်းပြီးဒီကာလမပြန်ဖို့ရာရေးကိုဘုရားဟောတော်မူတယ်မှန်ပါရှင်းမလားရှင်းပါဘူးအကိုင်းတို့ငရဲကတက်လာတော့ကဒကာတော်ကတော့မရဲသတိမရဲစရာငရဲမရဏတွေဖြင့်မလာတော့ဘယ်တော့မှမတွေ့ကြရဘူးနဲ့ဆိုပြီးဒီကာလတက်လာခဲ့ကြလူကြီးရလို့ရှင်နိဗ္ဗာန်ဖြစ်တဲ့တရားရှားရတော့မယ်ဆိုပြီးပြတ်လာကြရုံမှန်ပါရဲ့မှန်ရဘူးလားမှန်ပါဘူးဗျာဒီကြတာကတော့လည်းတော်တော်လေးသိဉာဏ်ရှိတော့ဩငါးပါးရှစ်ပါးဆယ်ပါးတူလာလေးလောက်နဲ့တော်ပြီကတော့ဆိုသေးပြနေပြရှိကဟဓာတိကရာမရဏဖြင့်လွတ်လပ်ဝဟဒီတော့အောင်းမိတယ်လို့ရှင်းတယ်လွတ်မှမလွတ်သေးပဲမှန်ပါဗျာဒါကဆိုလွတ်ပါလားမလွတ်သေးတော့သူဒီကားလို့ဆိုလို့ရှိရင်ဒကာဓမ္မတွေပဲစဉ်းစားကြည့်ပါတော့တဲ့အပွေးထမ်းပြန်သွားတဲ့ပုဂ္ဂိုလ်နဲ့တူတယ်မှန်ပါဗျာနဲ့ရှားလာပြီးတော့ပါလားနဲ့ရှားလာပြီးအပွေးထမ်းပြန်သွားလို့ရှိရင်ပြီးတော့ပုဂ္ဂိုလ်များကဩဒီပုဂ္ဂိုလ်ဟာပြန်နဲ့မပြည့်လေသွားတကားသို့ပဲဘူးလားအနဲ့မသိလေသွားတကားနဲ့မသိလေသွားတကားအပိုးတွေထမ်းပြီးကြလားလဲဝင်ရလို့မလို့လေဒုက္ခပင်ရောက်ချာတော့မှာပဲလို့မသိဘူးသိပါပါအေးဒီလိုလဲဖြစ်တတ်ကြပါလေဆိုတာကိုလည်းတကားပြောသူ့ညာမှာရှိမယ်ဆိုတာလည်းမလွဲရမ်းပြောရတော့မှာသိပါပါအဘဒီလားစပါးဒီလားစပါးဒီလားတို့ကွာခေါ့ပစိုးကြတော့မြဲနေဖို့ပဲပါလုံးချာရှိသေးတယ်ကွာလို့ကိုယ့်ဟာကိုယ်များပြောခြင်းမပြောနေကြလို့နော်မှန်ပါဘူးဘုရားကသာတော်မှသုံးတဲ့ဝေဖန်လောက်တဲ့ခါကျတော့သီလအပွေးလောက်ရှိသေးတယ်ကွာမှန်ပါဘူးအပွေးရဲ့နော်မှန်ပါဘူးရှင်းရှင်းပါတော့ဘုရားမို့သူ့ကိုမဆောက်ကြရဘူးလို့ဆိုတာမဟုတ်ဆောက်လဲဆောက်ကြရမရှိလို့တဲ့ရမယ်ပြောတာမှန်ပါဘူးဆောက်လဲဆောက်ကြရမယ်ရှင်းပါအဲသီလာရီတော်မြေပေါ်မှာသမထာရီတော်ကြောက်ပြထားပြီးကာလအဲဥပဒနာရီတော်ညံသားဒီလိုတွေးရမှာပဲဗျာမှန်ပါဗျာမပါတော့မပြီးပါဘူးသို့တော်လည်းနှစ်သာရရွေးတဲ့နေရာမှာသူ့အနှစ်မထင်ဖို့ဘုရားကရေးပြီးဟောတာမှန်ပါဗျာပေါ်ကြပေါ်ပါဗျာအဲဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေသတိပေးလိုက်ပါလေဒါလောက်နဲ့တင်းတိမ်မနေပါနဲ့ဆိုတာကိုလည်းရှေ့တက်ကြပါဦးမဟုတ်ရဘူး။ဟုတ်ပါဘူး။အဲဒါနဲ့ဒီလားတော့ဖြင့်တော်တော်ဖြည့်စင်ပြီဆိုပြီးကြတာသမထပဲကြိုးစားလို့သမထသမားလေးကြီးများတော်တော်များရလာတဲ့ခါကျတော့လေစိတ်ကြောင်းတတ်တယ်နော်။ဒါတော့ဒီသမထတကူဖြင့်တော့ကိုကြီးနေပြီစိတ်ထားလိုက်ဖမ်းလိုက်ပြီတာပဲ။ဖမ်းလိုက်ပြီတာပဲသေပြောနေပြောရှိပြီလို့ဒီလိုလဲတင်းတိမ်မနေလိုက်ပါနဲ့။နောက်ပြီးမှဘုရားပြောလိုက်တယ်လူတယောက်လဲဝင်ရလို့ဖို့လဲတဘို့လို့ဖို့အနစ်လာရှာတာကွာတဲ့အကာရီဆန်းပြန်သွားတာနဲ့တူတယ်ဒီလိုဟောလိုက်လူတဲ့အကာလောက်ရှိသေးတာဒကာဓမ္မတို့လိုရခီးလဲကိစ္စပြီးနိုင်မှာခဏလေးကွာပြီခဏလေးနဲ့ဆိုတကောင်ကျိုးလိမ့်မယ်နော်ဝန်တန်လိုက်မကျိုးပဲအဲခဏတော့လဲလိုလိုပါလိုလိုနဲ့တော်မှာပေါ့ဗျာန
နောက်ကြတဲ့ကလန်းခုကဒုက္ခကြီးနဲ့လှလာကြီးတွေ့ရမယ်ဆိုတော့မသေးကြဘူးလားအဲသူလည်းဇာတိကရာမရဏတို့လုံးဝရှင်းရှင်းလွတ်ကင်းနိုင်တယ်လို့ငါဖះမဟောသေးဘူးပြောတာရှင်းမလားရှင်းပါဘူးဗျာ gain သမထာကနေပြီးတည်တည်သွားတဲ့ခါကျတော့အဖိမြင်နေများရခလိုက်တယ်ဥပအောင်ကြီးဒိဗ္ဗစေကုဒိဗ္ဗသောတာအိဋ္ဌိဝိဒစေတောကရိယဆိုတဲ့ဘုဗ္ဗေမြဝကံတုတိအဖိမြင်နေဆိုတာဒါကတည်းလောကီတွေနော်လောကီဇာနာဖြစ်လာတာအဲ့ဒါကြောင့်နဲ့တင့်တယ်ဒီကငါတို့တော့ဖြင့်အင်းမြင်နေကုန်ပေါက်ကုန်ပြီရှင်းတော့ဒီကငါတို့သိပြီအဲဤကဲ့သို့အတိမျိုးနဲ့ဖြင့်ဝါသံဃာမှာတဲကျုံနေတယ်ဒါလို့ဆိုရင်သေရောနေရောရှိပြီလို့တင့်တယ်မနေလိုက်ပါဘူးသဘောကျဒါလို့တင့်တယ်နေလို့ရှင်းဖြင့်တဲ့လောကီမှာငါဖျားသခင်ကိုရမကြီးဟောလိုက်မကွာလဲဝင်ရောလဲဘုလို့ကိုတော်တယ်ဓမ္မဤကံဒီကလာရှားလာတော့ကွာအဲအသားတွေထမ်းပြီးကလာပြန်သွားတော့ကွာအဲမျက်စိမြင်တဲ့ပုဂ္ဂိုလ်ကကြည့်လိုက်ဟောဒီလူအသားနဲ့ဖြင့်မကွဲလို့အသားထမ်းပြန်တာပဲဆိုလို့လဲဆိုဆိုရင်မယ်ဆိုတာသိကြကြအေးဆိုရင်မယ်ဆိုတာသိကြတဲ့ခါကျတော့ဘိန်းတော်ဓမ္မတွေကလည်းဩဒီလူတို့မြင်တယ်ဒီလူဆိုမှာပဲဆိုတာပေါ်လာမပေါ်ရဘူး။ဒါကြောင့်တော့သူလည်းလည်းတော့အသာလို့တော့တော်တော်လေးတော့ခံပါတော့တော်တော်ကြကြလို့ချင်းကျိုးမြဲပြန်ကျိုး။အနည်းလို့တော့ဖြင့်ဓာရှိကြီးခိုင်နေကအဲနည်းလို့တော့ဓာရှိကြီးပခိုင်နေတော့ဘုရားမျက်စိမြင်ကျဲတဲ့နှစ်သိတဲ့ပုဂ္ဂိုလ်များကဒကာကျွယ်ပြစ်တင်လိမ့်မယ်ဗျာ။ဟောဒီလူကြီးကားလို့ဖြင့်ဖြင့်အပွေးအတိုင်းခက်တော့ပြပါရဲ့အပွေးလည်းပြပါရဲ့အသားလည်းပြပါရဲ့အသားနဲ့နဲ့မကွဲလို့အသားထမ်းပြန်ပြီးလက်ဝင်ရလို့ပါဆိုပြီးကာလာတွေးလုံးထုတ်မထုတ်ပြီလားဒီကဲ့သို့ထုတ်ခဲ့ပြီရှိတော့လေသူထုတ်တဲ့အတိုင်းလည်းမြင်ရှိတဲ့ပုဂ္ဂိုလ်ထုတ်တဲ့အတိုင်းလည်းမှန်ကြီးမှန်တယ်လို့ဆိုရင်လွဲပါဒါကြောင့်အဖေးမြင်ရရင်နဲ့လေဒါကကျွဲရဲ့တင့်တိမ်မနေပါနဲ့ဦးကောင်းကင်ပြမြေရှုတကိုးတွေပြနိုင်ယုံနဲ့လဲတင့်တိမ်မနေပါနဲ့ဇာတိကရာပြာတိမရဏလောကပရိဒီဝဒုက္ခဒေါမနသလွေကျွေရင်မဟုတ်သေးပါဘူးဘောကြတယ်ဇာတိကရာပြာတိမရဏတို့လွေကျွေရင်မဟုတ်သေးပါဘူးဆိုတာဥလာဘူးတို့ဒကာကျွေတို့ရိပ်နေတယ်ဟဲဒါပြန်နှစ်ရမှာအေးကြမယ်နော်ပါပါဗျာ။တရားတော်ပုဂ္ဂိုလ်ကတော့တော်တဲ့လာပြီးကြတာလက်ဝင်ရုပ်လက်တဘူလို့ခုလာတဲ့ခါရသာမှကြီးကိုင်းပြီးသဘင်ပင်ဖြောင်းနေတဲ့သဘင်လဲလိုက်။လက်ပြီးကလာကိုင်းနေခြင်းအပွေတွေခုတ်ချအကားတွေခွာပြည့်အသားတွေပပုတ်ပြီးပြီးပလိုက်။အနစ်ထမ်းပြန်သွားရင်တော့ဖြင့်မျက်စိမြင်ကျဲတဲ့ပုဂ္ဂိုလ်ဟာဒီပုဂ္ဂိုလ်အနစ်ချာအနစ်ပဲပြီးပြီးထမ်းပြန်သွားတဲ့သူဖြင့်လဲကိစ္စပြီးမှာပဲဆိုတာတကယ်ကျွဲဆုံးလို့ရချမ်း။ဘာလို့အနစ်ချာတာအနစ်သိဘူးဗျာရှင်းညအနစ်ချာတာအနစ်ချာတာအနစ်သိတဲ့အတွက်အနစ်ကိစ္စလောက်ရမယ်လို့ကိုလုံနိုင်တဲ့အတွက်ပြည့်ဘုလားဝေလိုရာကြီးအတိတန်ကြီးတော့တယ်ဆိုတာသိကြဘူးဗျာအဲ့ဒီအနစ်ကဘာပါလိမ့်မလို့ဆိုတော့မညာဘုညာဘာပါလိမ့်မင်းညာဘုံညာပဲဆိုတာကောင်းကောင်းရှင်းတော့အဲဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမှာမင်းညာဘုံညာမရသေးလို့ရှင်အပေလေးပါးကကမပိတ်သေးတဲ့တွေ့အပေဇာတိအပေစရာအပေပြာတိအပေမရဏအပေသောကအပေပရိဒေဝအပေဒုက္ခအပေဒေါမနသတွေကဒီဘုံကြီးကြံဒီဘုံကြီးကြံနေတော့မဲ့မှာကလည်းသရဝပါရိစ္ဆဝိပါမုတ်တော့အပေလေးပါးမှလွတ်တကွသာဝကသဒ္ဒနာသံ္မာရယဆိုတဲ့အတိုင်းသဒ္ဒနာသံ္မာရယသောတပတိမေဒီနိဗ္ဗာန်ကိုမြင်သိနေတယ်ကွာသောတပတိမေကနိဗ္ဗာန်မြင်သိနေတယ်ကွာတရားကုသမာဇေတာဘုံသူသက္ကာရတိဝိသိကိစ္ဆာသီလပရပရမသတိပေဆိုင်အဲ့ဒီကြမှာသရဝပါရိစ္ဆဝိပမုတ်သောဆိုတဲ့အတိုင်းအပေလေးပါနင်းနေမှာမသွားဘူးခိုင်နေပြီဟိအဘုဘမေဝိမုတ်တိဆိုတဲ့အတိုင်းပဲတဲ့မပြတ်တော့ဘူးလေ။ဒါကြောင့်ဓမ္မသင်္ကေတပါဠိတော်ကသမ္မတနိဒာဓမ္မ
မဖောက်မပြန်မဲနဲ့မြဲသွားပါကွာမြဲပြီတဲ့ဒီလားမြဲသမားကြီးမြဲပညာမြဲသွားပြီဓမ္မကဓမ္မတို့ဗာရဏမြဲပါလိမ့်ဒီလားသမားကြီးပညာတွေကဘယ်သူပြောလို့မှမရအောင်မြဲသည်ဒီကလားသွားတော့တယ်ဆိုတော့ရိပ်ပြီကြာအဲ့ဒါမှမြစ်သာရပဲဆိုတာတကားပြတ်မှမီတာတကားအောင်လို့အဲကျွတ်တော်ဒီကားလို့ဆိုလို့ချင်းမြစ်သာရမရခဲ့တဲ့အတွက်အဲနှစ်ပြေရောက်လဲဂျုံနဲ့လဲကြီးကျိုးသလိုကျိုးပြီးဒီကားလားဟောသူပြမနာသဝတ္ထုမြတ်၆ကျော်ပဲဝုံးနဲ့ရောက်သွားလိုက်အင်းမြမပြေရောက်သွားတယ်ကဘာပြက်ပြန်မြမပြေမြစ်သာကရုဏာမှုဒီကားနဲ့အထောက်ပြီးမြမပြေရောက်တယ်မြမပြေကနေလူပြေရှင်သူပြေကနေသတိဆောင်ဘုံပဲဘုံများရှင်းသွားရတယ်မမြဲတာကအနှစ်မရသေးတော့ဘယ်နဲ့နေကြအနှစ်မရသေးတော့မမြဲသေးတာကမသေးကြဘူးဒါဖြင့်တရားဓမ္မတို့ယနေ့တရားမှာသာရောပမာတုတ်လို့ဆိုတဲ့အတွက်အနှစ်ရှားလို့ဘာရှားရအနှစ်ရှားလို့အနှစ်မရသေးကာလပတ်လုံးဖြင့်မရရရှာမဲ့ဆိုတဲ့စိတ်ကိုတန်တန်ထွားသွားထားပြီးကာလမွေးမှသာခြင်းကျွတ်တို့ဒီအပေဇာတိကရာမရဏတွေမှဆုံးခြင်းဖြင့်လွတ်ပြဲနိုင်မယ်ဆိုတဲ့ဥစ္စာသိချပါလိမ့်မယ်ရှင်းပါဘုရားရှင်းညရှင်းပါဘုရားဒါဖြင့်ဘာခံပြန်ကြမယ်ရှင်းပါဘုရားအနှစ်ခံပြန်မှအနှစ်လျာကိစ္စပြီးမှာဘုရားသဘောပါကြအဲ့တော့ဘုရားကအထုတ်ဖြစ်ရအောင်ဟောတဲ့တရားဖြစ်တော့ကြောင့်သီလရဲ့ကျိုးစားပါမနေ့ယထာလို့ပြောတယ်သီလယထာကရှင်ပြီသမထယထာဆင်းရတယ်တက်ရတယ်မတက်ရဘူးအဲသမထယထာကရှင်ပြီဒီကလာဝိပဿနာယထာကိုဝိပဿနာယထာကရှင်ပြီမေယထာကိုမေယထာရှင်ပြီမှနိဗ္ဗာန်ရောက်မယ်သဘောကျအဲမနေ့ကဝတ်သူနဲ့ပေါင်းစားပြီးပြုလိုက်တဲ့ခါကြတော့မှဩဒီဥစ္စာအဲသီလယထာရင်တက်ပြီသမထယထာဘောသီလယထာကရှင်သမထယထာဘောတက်သမထကနေဥပက္ခနာယထာဘောတက်ဥပက္ခနာယထာကရှင်ပြီမေထာဘောတက်မေထာကရှင်မှနိဗ္ဗာန်ရောက်တယ်ဆိုတာကလည်းအသေးချာဖြစ်ပြီးဒီကရာနေတဲ့အတွက်ဒီစဉ်တိုင်းကြော်သွားလို့ဖြင့်မဖြစ်ပါလားဆိုတာကမနေ့ကယထာဝိနိနာသုတ်တာသေးတောင်းခံခဲ့မခံခဲ့ဘူးလားအေးဒါကြောင့်ဗျာဓမ္မတွေသူတုံတဲ့သူ့အဆုံနဲ့ရှားရတယ်ဆိုတော့ကဲပါရှားတော့မယ်အနစ်ရှားတော့ဘုရားတကယ်အလုံးနဲ့ပြရမှာရမယ်အနစ်ရှားတော့ဖြင့်အလုံးနဲ့ပြရမှာကလည်းအနစ်ကိုရနိုင်တယ်ဆိုတော့သိကြကြအေးဒါဖြင့်ဂါရမရသနာမှာတဲ့ကာမစိတ်54ဆိုတော့ရှိနော်ရှင်ပြန်ရှင်냐ကလည်းဒီထက်ကမရနိုင်တဲ့စိတ်တွေက9ခုလောက်ပါနေ။အင်း90လေးတဲ့9နှုတ်ကြာတယ်ဘယ်လောက်ကြာနော်။မလဒါလေးကရှားနေကြတယ်နော်။90လေးတဲ့9နှုတ်9မြင်တက်လာ9ပေါ့ဟမ်။ဘယ်လောက်ကြာတော့လဲ။အေးတဲ့အဲ့ဒါလေးနဲ့ပဲဒဂရမတို့နေရမှာဒီစိတ်ကလေးနဲ့နေရမှာဒီစိတ်ကလေးပေါ်တာအခုပြောခဲ့တဲ့25ပေါ့ဗျာအဲ့ဒါလေးကိုသိရှုอ่ะအဲ့ဒါလေးကတော့မပေါ်မရှိဘူးဒါဖြင့်ခင်ဗျားတို့ရှုရမယ်စိတ်ဓာနုပသနာမှာစိတ်ပေါင်းဘယ်လောက်ရှိသရုံးလို့မေးရမနစ်ပြောကြဒါမှတ်ထားနော်ဒါဖြင့်လို့တော့ဆိုတော့ဒဂရမတို့အထက်ဖြစ်တဲ့မဂ္ဂုတ်စိတ်တွေကလည်းစွတ်လို့မမရသေးပါဘူးမရသေးပါဘူးသဘောကြ။အဲလောကုတ္တရာစိတ်တွေကလည်းမညံဖွညာမရသေးလို့ဥပါဝမရသေးပါဘူး။အဲ့တော့အခု55ဖြစ်တဲ့စိတ်ကြီးအပြင်ခန္ဓာကိုယ်ထဲမှာ55စိတ်ကိုလည်းဒဂရမတွေက55စိတ်ကိုလည်းတဲ့ရှုမဲ့စိတ်ကိုပြန်နှုတ်ပြပါဦး။ရှုမဲ့စိတ်ကလေးပြန်နှုတ်လိုက်ဦး။50အဲ့ဒီ50ကရှုတယ်51ကပါတယ်ဒါက51ထားပါရှုစရာလေးမျိုးနဲ့ညာနာသမျိုးစိတ်တွေနဲ့ဒီကနေပြီးဒီကလာရှုစရာလေးမျိုးနဲ့ရှုလိုက်တာပေါ့ရှုစရာလေးမျိုးပေါင်းလိုက်တော့မဂ္ဂင်5ပါးသွားဖြစ်သဘောကျအဲ့ဒီမဂ္ဂင5ပါးနဲ့ဒဂရမတွေကကိုယ်တဏ္ဍာမှာပေါ်လာပါလိမ့်မယ်ကိုယ်တဏ္ဍာပေါ်လာတဲ့ခါကျလို့ရှင်းဒဂရမတို့
။ဥပမာပြောကြပါစို့ဆိုလို့ရှိရင်လောဘစိတ်ကလေးလာတယ်တခါသိရ။ဘာလုပ်ကြ။ဘုရားတဏ္ဍာန်ပေါ်လို့ကိုရှုနိုင်တယ်။ဘုရားတဏ္ဍာန်ကိုပေါ်တဲ့အတွက်ကိုရှုနိုင်တယ်ဆိုတော့လောဘစိတ်ကလေးကဖြစ်ပြီးရှုတာကမဲ။ဒါဆိုတော့ဘုရားယထာကဒီမှာတဲ့ဒကာဓမ္မတွေယထာကုန်စင်မှာအဲလေးလေးလေးမြောက်တဲ့တက်မိပြီဆိုကြပါလိမ့်။ရတဲ့တော့အခုတော့အနှင်းသားတော့ရောက်ပြီဆိုကြပါလိမ့်။အခုအသားတော့ဖြင့်တော့ရောက်ပြီတဲ့အနှစ်တော့မဖြစ်သေးဘူး။ဝိပဿနာရှုတာကအသားတော့ခိုင်းပြီ။အနှစ်ချင်နေတော့မတ်မဆိုင်သေးလို့မရသေးဘူး။ဝိပဿနာမဲ့ရှိသေးတာ။ဝိပဿနာမဲ့ဆိုတော့ကာမဝဇ္ဇကုသိုလ်လို့ခေါ်ပါတယ်။အဲဒီကာမဝဇ္ဇကုသိုလ်တော့နဲ့တင်းတိမ်ပြီးဒီကလာမနေနိုင်ဘူးဒါအသားထမ်းပြန်လာတော့ပဲဥပါဝင်ရှိသေးတယ်။ဝိပဿနာရှုနေတာပဲကျွတ်တော့ဘာပူစရာရှိကြလုံးဆိုတဲ့စိတ်နဲ့လည်းဒါတော့နဲ့တင်းတိမ်ပြီးဒီကလာမနေဘဲနဲ့ဩဝိပဿနာရှုတယ်ဆိုတာလေတော်တော်တော့အကျိုးကြည့်တာပဲသာသနာတော်ံတရားတော့ဟုတ်ပြီတာပဲသစ္စာဉာဏ်မိကဉာဏ်လေးရပြီတာပဲသို့တော့မတင်းတိမ်ပါဘယ်လောဘစိတ်ကလေးလားလောဘစိတ်ဘာလို့ကြောက်လောဘစိတ်ကလေးလားအဲဝိသိကိစ္စလေးလားဥဒ္ဒေစာလေးလားဥဒ္ဒေစာလေးလားပြမနေစိတ်ကလေးကမငြိမ်မငြိမ်တဲ့စိတ်ဖြစ်တဲ့စုရှင်းမလားဝိကိတစိတ်တံဝိကိတစိတ်တံဒီပဇာနာတိဝိကိတစိတ်ကိုဖြစ်တဲ့ရှိမယ်ဒီလိုဒီဘက်ကရှိပြီဒီကလာတော့ကြာကြာမြင်စိတ်ကလေးလာပြန်တယ်တခါသိရဘာလို့ ਆ အဲကြာစိတ်ကလေးလာပြန်အဲကြာတဲ့အတန်ကြာတဲ့နားထဲမှာပေါ်တဲ့စိတ်ကလေးဖြစ်တဲ့ရှိတယ်နာနဲ့စိတ်ကလေးလာပြန်ဒီမဂ္ဂင်လေးဖြစ်တဲ့ရှိနေသားတဲ့စိတ်ကလေးလာပြန်ပြီသိတဲ့ရှိရမယ်ရားတဲ့ရံတဲ့စိတ်ကလေးလာတယ်ကောင်းမြတ်တဲ့စိတ်ကလေးကိုယ်ပေါ်ပေါ်နေအကုန်ဖြစ်တဲ့ရှိလိုက်ပါသဘောကြဘုမာမှာကုသိုလ်ပြုထားတော့ကုသိုလ်စိတ်ကလေးလာမရှိတာရှိတရားဓမ္မတော့ကုသိုလ်စိတ်ကလေးလဲဥပဒနာနဲ့ကြာရှိရမယ်သမထနဲ့ကြာတော့သာဂာနုတ်တိလောက်ရမှာဝိပဒနာနဲ့ကြာတော့ဖြစ်တဲ့ရှိရဝိပဒနာနဲ့ကြာတော့ဘာလို့ကြာဖြစ်တဲ့ရှိရလိမ့်မယ်ဆိုတာသိကြကြအဲ့တော့ဖြစ်ပြဲမဲဖြစ်ပြဲမဲဩဒါဖြင့်ဒကာဓမ္မတွေသာသာနိုင်ခုနကပြောခဲ့တယ်၄၈ကိုရှုပြီးနေတာပေါ့ရှုပြီးဒကာရနေတော့သူပေါ်ရပေါ်ရနေရတယ်ဆရာဘုန်းကြီးကအကုန်ဆုံးပြောပြီးဒကာဖြစ်လေတော့ကြောင့်အဲ့ဒါကြီးအကုန်ရှုပြီးဒကာရဒကာဓမ္မတွေကလာတိုင်းရှုနေဘာမှမရှိရင်လေကိုထုတ်တဲ့စိတ်ကလေးကိုလေလေကိုပြန်ဆိုင်တဲ့စိတ်ကလေးကိုအဲ့ဒါလေးရှိနေအဲ့ဒါလေးရှိရမှဂျာရူလောဘဘောဂောဒေါသဘောဂောမေတ္တာစိတ်ကလေးပေါ်ပေါ်ပေါ့ပေါ်ခြင်းဉာဏ်စိတ်ကလေးပေါ်ပေါ်ကြားစိတ်ကလေးပေါ်ပေါ်ပေါ်ခြင်းသာပေါ်ပါဘာလို့ကြာအေးဒါကြောင့်စိတ်တွေကိုယ်ကံကပေါ်လာတဲ့48စိတ်တွေကိုဖြစ်ပြက်ပြီးချူပြီးတဲ့ကာလနေကြလို့ရှင်းပြသိပြီဖုတ်တယ်မှာသဘောကျအေးဒါကြောင့်ခင်ဗျားတို့သန္တာမဖြစ်တယ်စိတ်တွေဒီကားလို့ရှင်သိလည်းမများပါဘုရား45ကျန်တော့လေးရှိညာနှုတ်လိုက်တဲ့အခါကျတော့48ကျန်တော့တာဒါလေးတွေကဒါကျဲလို့ကုလဘုရားသန္တာလက်ပေါ်နေလက်ပေါ်နေသူ့ဘာလို့ကြအဲဖြစ်တဲ့ရှိလိုက်တဲ့အခါကျတော့ဒီဖြစ်တဲ့ကမမေကြောင့်ရှုခိုင်းတာပါလေဟုတ်တော့အဘဘောထင်တာနေရှာဆိုတဲ့ရင်ဖြစ်ပြီးပြက်လို့ဖြစ်ပြက်လို့နမေပေးခါကနေရှာဝါဒသင်္ခါရလို့ပြောတော့သင်္ခါရနဲ့နေရှာဆိုတော့သင်္ခါရကဖြစ်တာနေရှာကပြက်တာဒီပါဠိတော်တွေကြည့်ပြီးဒီကရာဘုန်းကြီးကဖြစ်ပြက်တာရှုပါရှုရဖြစ်ပြက်တာရှုရမယ်ဆိုတာသိကြကြအဲ့ဒီဖြစ်ပြက်ရှုလိုက်တဲ့အခါကျတော့ဘာများကျေးဇူးများကြတော့ခင်ဗျာလို့ဘုန်းကြီးတို့ဓမ္မတွေကအမေးကြီးများမေးလိုက်လို့ရှင်ဘုန်းကြီးများကအမှန်တန်ကြိုက်ပါဘူး။ဩဓမ္မတွေဖြစ်ပြရှုဆိုင်တာဓမ္မတရားမဟုတ်ဘူးနော်။ကိုယ်စီကိုကြည်ဆိုင်တာဖြစ်ပြရှုတာဘာပါလဲ။ကိုယ်အမြန်သေးနေတဲ့အသေးကြီးကိုကြည်ဆိုင်
ဒကာဓမ္မတွေကကိုသေးတော့ကိုမသေးဘူးရှင်တော့ကိုသေးတာကိုသိမှာတကယ်သေးတာကြတော့ကိုသေးတာဘယ်သူမှမသိဘူးကိုရှင်တော့ကိုသေးနေတာသိမှာဒိုင်းလောဘစိတ်ကလေးနဲ့သက်ရှင်နေတယ်ဒကာသက်ကနော်လောဘစိတ်ကလေးကိုဒါလောဘစိတ်ကလေးကချုပ်သွားတာကိုဒကာသက်ကရှုလိုက်တဲ့အခါကျတော့ဘယ်နဲ့ဒကာသက်တယောက်ဒီသိသေးဘူးလောဘစိတ်နဲ့သက်ရှင်နေတဲ့ဒကာသက်ဘာဖြစ်သွားဖြစ်တဲ့ရှိရတဲ့သေသွားတော့ဟောလောဘစိတ်နဲ့သက်ရှင်နေတာလေသေသွားပြီလို့ဒီကဒကာသက်တယောက်သေးတာသဘောကျလောဘဖြစ်နေတဲ့ကကျွဲကသူရောကလေးပြန်ပြီးဒီကလာနောက်ညာနဲ့ရှုလိုက်တဲ့အခါကျတော့ညာနဲ့ကသက်ရှင်နေတယ်ဒေါသဖြစ်တဲ့ဒကာကျွဲတယောက်ကသေပြန်ပြီဒါကြောင့်အညာဝိသရေစိတ်တံအညာစိတ်တံမြည်ဥသတိအဉ္ဉံတဘာသောစိတ်သည်မြည်သည်ချုပ်အဉ္ဉံတဘာသောစိတ်ကဥပ္ပဒိဖြစ်၏တခုသောစိတ်ကဖြစ်တယ်တဲ့တခုသောစိတ်ကချုပ်တယ်နောက်တစ်ခုစိတ်မြင်တဲ့စိတ်ကဖြစ်တယ်တဘောကြအဲတခုသောစိတ်ကအဲတခုသောစိတ်ကအဲအတွက်ကိုဖြစ်တဲ့ကြီးဘယ်လိုမှတ်ကြလဲသေသေးချာချာမှတ်ပါဒီကလေးကမသေးပါဘူးအပြက်ကိုအပြက်ကိုဖြစ်နေကြည့်ပါဒါကဘယ်နဲ့ကြောင့်ဆရာဘုန်းကြီးဤမြလောက်ဒီဃာရမတွေမှားရပါလိမ့်မလဲလို့ဒီဃာတက်ကမေးလိုက်နော်အပြက်ကိုအဖြစ်ကမရှိဘူးခင်ဗျားတို့ကအပြက်နဲ့သေပြီးဒီကလာအဖြစ်နဲ့ရှင်ပြီးဒီကလာပြောနေလိုက်တာကြီးကိုမရှိဘူးသဘောကျလားအပြက်ကတော့ပြက်သွားပြီအဖြစ်နဲ့ဘာလုပ်နေတုန်းဆိုတော့အဖြစ်နဲ့ပြောနေတယ်ဆိုတော့ဥလာကမနာလားအခုတော့ဆရာဘုန်းကြီးကပဲလို့မအားတော့တော့မေးတဲ့ကအပြက်ကိုအဖြစ်ညာနဲ့ကြည့်ပေးပါဥပါအောင်ဘယ်လိုမှာပါလိမ့်အပြက်ကိုအဖြစ်ညာနဲ့ကြည့်ပေးလိုက်တဲ့ခါကျတော့ဘာမြင်ပါလိမ့်လဲလို့မေးတဲ့ခါကျတော့ကိုယ်အနိစ္စကိုမြင်တယ်ကိုယ်ဒုက္ခကိုယ်အနတ္တကိုယ်ဒုက္ခသစ္စာဩဒီကြတော့မှာဩတို့ဝိပဿနာဆိုတာသစ္စာဉာဏ်မကြဉာဏ်ဆိုတာဟုတ်သားပဲကိုယ်ဒုက္ခကိုမြင်တာပါလားဘယ်လိုပါလဲအဲကိုယ်ဒုက္ခကဒုက္ခသစ္စာကိုမြင်တာကလောကီမကသစ္စာကိုယ်ဒုက္ခကကိုမြင်တာကလောကီမကသစ္စာဩလောကီမတ္တံရပါရသည်လောကိမတ္တံရပါလောကုတ္တရာမနေပြီဘုရားပြောနေရကိုယ်တည်တခုသောစိတ်ကတည်တယ်တခုသောစိတ်ကပြောတယ်ဆိုတော့ကောင်းပြီရှင်းကြဒါပေတခုသောစိတ်သေးတယ်ဟိုတခုသောစိတ်နဲ့ကြည့်ပါတို့တို့ပြောတဲ့အခါကျတော့အသေးရှင်းနဲ့ကြည့်ပါဘယ်လိုမှာပါလဲအသေးကိုရှင်းနဲ့ကြည့်ရမယ်ဆိုတော့မသေးကြဘူးလားအဲ့ဒီလိုကြည့်ရတဲ့အခါကျကိုယ်သိကိုမြင်လာပါလိမ့်မယ်။ဘယ်လိုပါလိမ့်မလဲ။ကိုယ်သိကိုမြင်လာပါလိမ့်မယ်ဆိုတာမသိချောက်ဘူးလား။ကိုယ်သိဘောင်းကခန္ဓာကိုယ်ရဲ့ဘလောက်သိနေကြုံဆိုတော့သိတခုနဲ့သက်ရှင်နေတာဖြစ်နေတော့ခဏကဒကာရမတွေကြည့်တဲ့50တင်းနဲ့လက်ပြီးရှင်းနေတယ်။50တင်းနဲ့သိတာပဲ။အဲ့ဒီလို50တင်းသိတာကိုကိုယ်သိကိုနောက်ရှင်နဲ့ကြည့်ကိုယ်သေးကိုနောက်ရှင်နဲ့ရှိလိုက်တဲ့အခါကျတော့ဩကိုယ်ဒုက္ခကိုသိပြီဘုရားကဘောအောင်လို့ရတဲ့ဒုက္ခမျိုးဆိုတာမဟုတ်ပါဘူးစိတ်ပြည့်လက်ပြည့်ဖြစ်နေတဲ့ဒုက္ခမျိုးဆိုတာမဟုတ်ပါဘူးဒါကြေတကယ်ဆင်မရတဲ့မသာရောရှားမတွေ့တဲ့အသေးဒုက္ခကိုကြည့်ခိုင်းမသာရောရှားတွေ့သေးလားဘယ်မှလုံးသိငယ်ရတဲ့ပြည့်စည်တာမသာရောပဲရှားတွေ့နိုင်မှာမသာရောရှာတွေ့တဲ့ဒုက္ခကတော့မကြည့်သေးဘူး။ဟောလူတော့သေတော့သေရတာပဲစိတ်တို့ကအလောင်းမေးရတယ်သေတယ်လို့ကျွမ်းနေတယ်။ဟုတ်ကဲ့လား။ဒီလိုအလောင်းကိုမေးရလိုက်ကြပြင်အဲ့ဒါကသာနာ။ဘုရားကအလောင်းမေးရတဲ့အသေးကိုကြည့်ခိုင်းတာ။ဘာကြည့်ခိုင်းတာပဲ။အလောင်းမေးရတဲ့အသေးကြည့်ခိုင်းတဲ့အခါကျတော့ဒီလိုကြည့်တဲ့ဒုက္ခရှိသေးရဲ့။အဲ့ဒီကဲဆိုဒုက္ခတွေမြင်ပြီးကဖြစ်ပြမြင်ပြီးဖြစ်ပြမုံပြီးဒုက္ခတွေကြီးပါဩအလောင်းမရတဲ့ဒုက္ခကြီးပါလားအလောင်းမရတဲ့ဒုက္ခကြီးပါလားလို့ကိုယ်ခန္ဓာကိုယ်ဉာဏ်ဆိုင်ကြီးပါ
ဒီလိုတဲ့ခါကျတော့ဒုက္ခအဖြစ်ဆိုတာဒါကိုလို့ဆိုတဲ့ခါကျတော့ဖြတ်ဆိုဒုက္ခချုပ်ဒုက္ခချုပ်သွားတဲ့ခါကျလို့ရှိရင်မကင်က၈ပါးသွားပြီရှိတယ်မကင်က၈ပါးသွားပြီဒုက္ခချုပ်မှပြေးတာနော်အေးဒုက္ခချုပ်တော့သမှုရိယာကသေလို့ညိယောရကြီးကဘွားနဲ့ပေါ်လာပေါ့ဗျာပေါ်ဆိုသူပေါ်တာမဟုတ်ဒုက္ခချုပ်ပြီချုပ်တဲ့သဘောလေးပေါ်လာတာပါသဘောကျဒုက္ခချုပ်တဲ့သဘောလေးကနိဗ္ဗာန်မှာပဲတရားဓမ္မလို့အဲ့ဒီနိဗ္ဗာန်မြင်တဲ့ဟောဒီမဉ္ဇဉ်ရပြီဆိုမှဖြင့်မက်ကလည်းဒီချိန်မျိုးပေါ့ဒီချိန်မျိုးပေါ်ပြီဘယ်တော့မှလည်းဒီချိန်ကချုပ်တော့သွားလဲသူတတ္တိတော့မချုပ်တော့မက်ကတော့ချုပ်သွားတာပဲသူလုထားတဲ့အဲဒီကတည်းကပိတ်ထားတာဘယ်တော့မှဖွင့်လို့မရဘူးဘာကြားရတ္တိစိတ်သာ၆ဌာနတွေကိုဘယ်တော့မှမဖြစ်တော့ဘူးသူလုထားခဲ့တာထုတ်တဲ့ထုတ်တာပဲသူကထုတ်ပင်ထုတ်တာပဲတရားပိတ်တာပဲတော့ဖွင့်သေးဘူး။အဲခုနကစိတ္တာပိဋ္ဌာန်ကဤအပ္ပဝါကာတံဆိုတဲ့၆ဌာနတွေကိုဖြစ်သေးရလား။အင်းတော့ဘယ်လိုလုပ်ထားခဲ့တာလဲ။မဲ့လုပ်ထားခဲ့တာဆိုတာသိကြပါလား။ဒါကြောင့်အကုပ္ပာမေစေတောဝိမုတ်တိ။ဘယ်တော့မှမပြတ်တာသူကွာ။ဒါဖြင့်ဒကာဓမ္မတို့ကအနှစ်ဆိုတာသူပဲ။ရှင်းကြလား။အဲဒါပြန်ရှုပုံရှုနေနေกว่าဆရာဘုန်းကြီးကတရားကျွေးရှင်းပြရှင်းပြတော့ပထမကိုဒုက္ခကိုမြောင်ကြည်နောက်ကြတဲ့ဒီဒုက္ခညာရင်လည်းမုန်းပါလိမ့်မယ်နောက်ဒီဒုက္ခညာရင်လည်းမလို့ခြင်းပါဘူးမလို့ခြင်းဒုက္ခတွေပါဖြစ်မယ်ရှင်ဆုံးသွားချုပ်သွားလိမ့်မယ်ဆိုတော့ဒုက္ခနိရောဓနိဗ္ဗာန်ခန္ဓာနိရောဓခင်ဗျားတို့ကိုယ်ခန္ဓာကိုယူရတာပဲခန္ဓာကိုချုပ်သွားပြီသဘောပါဗလားဒါဖြင့်ခန္ဓာညောတော့နိဗ္ဗာန်ဆိုတာကျေနပ်ဒါဖြင့်ခန္ဓာချုပ်တာကနိဗ္ဗာန်ချုပ်မှန်းသိတာကအဲ့ဒီမဉ္ဇဏ်ရတာကခဏကတော်တဲ့ငါရှိရှိကတိတကလာအနှစ်ရှားလာတဲ့ပုဂ္ဂိုလ်ဟာဓရမတို့ဘာသာပြန်သွားရမယ်ဒီပါလိမ့်ဒါဖြင့်လူရကိစ္စပြီးပြီလူရကိစ္စဆိုတာတရားလားမှန်နေတယ်ဓရမတို့အပေရက်တက်လာတော့ဇာအပေဇာတိဖြင့်မယူတော့ပါဘူးအပေကရာဖြင့်အပေပြာတိမရဏတွေဖြင့်မယူတော့ပါဘူးအနှစ်ပဲလူပြေလာယူပါတော့မယ်သူပြီးကြတာလာလိုက်တာအနှစ်တကယ်ရသွားတော့ပညာရှိဖရာလောင်းသူတော်ကောင်းတွေကဖရာမျက်စိရှိတဲ့ပုဂ္ဂိုလ်ရိယာမျက်စိရှိတဲ့ပုဂ္ဂိုလ်တွေအနှစ်ရှားလာတာအနှစ်ဆန်းပြန်သွားသောကြောင့်အနည်းသိတဲ့လူပဲလို့ရှင်းမရမရှင်းမရဘူးရှင်းမရဘူးလာဆရာလာတော့မှလည်းပဲနဲ့လို့တွေ့ရလည်းဘာတွေ့တော့အင်းဒါပြန်သူတီလာလေးနဲ့ရောင်းရိုးရဲ့လူကြည်ရိုးနဲ့ရုံနဲ့လည်းတင်းတင်းနဲ့လို့မဟုတ်ဘူးဟုတ်ပါဘူးတပည့်ကြတီလာလေးနဲ့လည်းတင်းတင်းနဲ့လည်းမဟုတ်ဘူးသမထာလေးနဲ့လည်းပင်ဉ္ဇဉ်လေးနဲ့လားအဲမဲ့နဲ့မှာသူကဘာလုပ်သွားမဲ့နဲ့မှာတင်းတိမ်သွားတယ်ဆိုတော့မပြတ်နိုင်တာကြီးနဲ့မှာတင်းတိမ်သွားတာသိကြဘူးလားအေးအဲ့ဒီလိုသိလိုက်တဲ့အခါမှာဩတို့မပြတ်တာရမှာခိစ္စပြီးမှာပါလားဘယ်လိုမှတ်ကြအဲ့တော့မပြတ်တာကိုလည်းခေါင်းကညံသုံးညံနဲ့တက်လိုက်ရတယ်ဖြစ်ပြသည်ဒုက္ခသစ္စာမြင်တာလေအဲတော့အပေါ်ကြောင်းတရားတွေထုတ်တာကအမှုရသေးတာတဲ့ဖြစ်တဲ့ဆုံးမြင်တာကနေရောကသစ္စာဆိုတာအဲ့ဒီသစ္စာဆိုင်မှာတရားကျွဲအနှစ်ရမဲ့ညာအနှစ်ကိုရရှင်းရတယ်ဒါယနေ့ဒီရင်တော်ကြလို့